ba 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 ne mama ne na ibu ke ba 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 ne ma sama to na ibu all of your ba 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 ne ma သိမ်းဝံယုံပင်လေလေးမျိုးဆက်တစ်လေးတွေဟာတဲပင်ပေါ်ကနေပူနွေးတဲ့ပစိဖိတ်စီကိုဖြည်းဖြည်းချင်းလျှောက်လန်းနေတော့ကိုကြီးသွားဧည့်တွေနဲ့လှုပ်ရှားတက်ကြွသူတွေကကြည့်နေခဲ့ကြပါတယ်။သူတို့တွေဟာပစိဖိတ်သမုဒ္ဒရာထဲမှာကြီးထွားပြီးရင်သူတို့ဥတွေကိုဥဖို့တစ်ချိန်မှာဒီနေရာကိုပြန်လာအောင်မှာပါ။ဒိငင်လာတဲ့လေလေးတွေရဲ့ခေါင်းတွေဟာတဘာဝပေးတဲ့အတိစိတ်နဲ့ပင်လေစီကိုဥတီနေပေမဲ့ဒဲအိုးတွေပုံးတွေနဲ့ဒီနေ့အတွင်းလက်အကောင်ပေါက်တောင်းတောင်းခွဲလွတ်ဖို့လူတွေကလည်းကူညီနေကြပါတယ်။I started the program back 10 years ago after ဒီချန်ရှင်းမှာလေလေ15កောင်အကောင်ပေါက်လာတာကိုမြင်ပြီးတဲ့နောက်ကျွန်တော်လွန်ခဲ့တဲ့10နှစ်ကဒီအစီအစဉ်ကိုစတင်ခဲ့တာနေ့အတွင်းမှာပဲလက်ချင်းတိုင်းကိုဖွင့်ပြီးဥတွေကိုယူသွားကြတယ်အဲ့ဒါနဲ့ကျွန်တော်ဆုံးဖြတ်လိုက်တယ်အကြညာကောင်းတော့မဟုတ်ဘူးပေါ့လက်ချင်းတွေကိုကာကွယ်ဖို့ဒီကိုယူလာပြီးဒီအစီအစဉ်ကိုစတင်လိုက်တာပဲဒါကလွန်ခဲ့တဲ့10စုနှစ်တစုစခဲ့တာဖြစ်ပြီးမက္ကစီကိုကမ်းခြေမြို့စရူလီတာမှာအမေရိကန်ဆောင်တွဲနေတဲ့အချိန်အဲရစ်နဲ့အိုဒက်ရွန်းစ်တို့ဟာကမ်းခြေမှာလမ်းလျှောက်နေတုန်းပင်လယ်လေတွေဟာဥဥဖို့တဲတောင်ပေါ်တက်လာတာကိုတတိပြုမိပါတယ်။ဒါပေမဲ့တိတ်မကြခင်မှာပဲသူတို့ကျင်းတွေကိုလူတွေကဖျက်ပြီးဥတွေကိုယူသွားကြပါတယ်။Año estamos protegiendo aproximadamente 300 a 400 nidos estamos ni dai jama ro 300 400 ni ba lait jin ne ko sao shao pi de nga ni atwe ma mat tan tin khe ra ka ro jin 1000 jaw shi pi di ya di atwe ma lait ka pao 3000 khwe ko sao shao khe ba de esta temporada tenemos un registro de 35000 pin le lait dui ha nit tan ye dutiya nit wet ma u dui u de a kha lou a pe du dui ha u dui ko yet pi run se ya ba shi ga ဆောက်ရှောက်ထားတဲ့နေရာကိုပြောင်းထားပါတယ်။အဲ့ဒီနေရာမှာအဖြူနဲ့အညိုရောင်ဆက်ထားတဲ့ခွေးဆုပ်ဖွားတစ်ကောင်ကဘယ်သူမှလာလို့မရအောင်ကြည့်နေပါတယ်။အဲ့ဒီမှာပဲ45ရက်ကြာဥပောက်တဲ့အထိဝတ်ပါတယ်။ပြီးရင်တော့ရေတွက်ပြီးလွတ်ပေးလိုက်ပါတယ်။ဒါကမြို့တုံးတော့မဲ့ပြင်လည်လက်ကိုကာကွယ်တာပါ။ဥကျင်းတွေကိုတရားမဝင်ယူတဲ့သူတွေကကျင်းတစ်ခုကိုဥတရားတစ်ကျင်းကိုဒေါ်လာ50ရတယ်။ပင်လယ်ငှက်တွေနဲ့တခြားသားရဲတိရိစ္ဆာန်တွေကလည်းအကောင်ပေါက်လိတ်လေးတွေကိုအလဲတကူခြိတွားနိုင်ပါတယ်။ဇာရူလီတာလိတ်ခန်းဟာ Red Tortuguea AC ဆိုတဲ့နာမည်နဲ့အရက်ဖက်ဖွဲ့စည်းရဲ့အစိတ်ပိုင်းတစ်ခုဖြစ်လာပြီး Natcha Ray ရဲ့မတူတဲ့နေရာတွေမှာလိတ်ခန်း၅ခုရှိနေပါတယ်။ဒါပေမဲ့ဒီစခန်းတွေဟာလှုပ်အပိတ်တူတွေနဲ့အလူငွေပုံမှာပဲလုံလုံလျားလျားမိခုံနေရပါတယ်။ဒါတိုက်ပျော်ဖို့ကောင်းတယ်။ဘာလို့လဲဆိုတော့ဒါဟာကလေးတွေအတွက်ဘဝရဲ့စက်ဝိုင်းကိုသင်ယူဖို့အကောင်းဆုံးပဲလေ။ပြီးတော့ဒါကိုနောက်ဆက်တာထက်ကျမတို့ဘယ်လိုပူးပေါင်းလဲဆိုတာပိုအရေးကြီးတယ်လေ။